အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေကိုတစ်ခေါက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့လောင်ကင်မြို့အတွက်ပါစင်ကျော်ကျေးရွာနီးမှာပိတ်မိနေသောစစ်ပေးရှောင်းလူရေ 9,000 ထိတိုးလာတိုက်ပွဲများကြမှာဒုက္ခသည်များဝေရုံသုံးကဖြစ်နေဆဲသတင်းအကြောင်းနဲ့တူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့ရှမ်းပြည်နယ်မြောက်ပိုင်းလောင်ကိုင်းမြို့အတွက်ပါစင်ကျော်ကျေးရွာနီးမှာပိတ်မိနေတဲ့စစ်ပေးရှောင်းလူရေ 9,000 ထိတိုးလာပြီးတိုက်ပွဲများကြမှာစစ်ပေးရှောင်းပြည်သူထောင်ချီဝရုံတုံးကဖြစ်နေကြောင်းစစ်ပေးရှောင်းပြည်သူတွေကပြောဆိုကြတယ်။နိုဝင်ဘာလ9ရက်နေ့မှနိုဝင်ဘာလ17ရက်နေ့ထိလောင်ကိုင်းမြို့မှာထွက်ပြေးတိမ်းရှောင်လာတဲ့လောင်ကိုင်းမှာစစ်ပေးရှောင်းဒုက္ခသည်ဦးရေ 9,000 ခန့်ကားနဲ့ဆိုင်ကယ်စီးရီများစွာလည်းရပ်ထားရကြောင်းသိရတယ်။ပပတ်လေကိုလက်နက်ကြီးတန်းနဲ့ကြားနေရတယ်။လနဲ့ကြီးတလုံးလောက်များစစ်ပေးရှောင်ပြည်သူတွေကြားမှာကြာရင်အားလုံးတေဆုံမှုတွေအများများသွားမယ်ရှေလဲတိုးမြတ်နောက်ဆုတ်လဲမြတ်တေလဲအေးတာပဲစစ်ပေးရှောင်ပြည်သူတယောက်ကပြောဆိုတယ်မြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့ကလောက်ကင်ဒေတာကိုပြန်လဲသိမ့်ပိုင်နိုင်ရင်စစ်ရေးအရှိန်ဟုံမြင့်တင်နေကြောင်းတရားဝင်ထုတ်ပြန်ကြေညာထားပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ရေစကြုံမြို့ပေါ်ရှိစစ်တပ်တပ်ဆွဲထားတဲ့ရဲစခန်းပန်းချံနဲ့ချင်းလင်းတပ်ရင်းသုံးခုကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်မှုစစ်တပ်ဘက်က28ယောက်ထပ်မံတေဆုံဆိုတဲ့သတင်းမကွေးတိုင်းရဲစကြုံမြို့ပေါ်ရှိစစ်တပ်တပ်ဆွဲထားသောမြို့ရဲစခန်းနန်တာဟေဝင်ပန်းချံနဲ့ခေါင်းလိုက်ရ256 259 258တပ်ရင်း3ခုကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ရာစစ်တပ်ဘက်က9ယောက်ထပ်မံတေဆုံခဲ့ကြောင်းရဲစကြိုပကဖမတာဝန်ရှိသူတယောက်ကပြောကြားတယ်။ရွှေမန်းနေနိုဝင်ဘာလ10ရက်မနက်4နာရီခွဲကမှစတင်ပြီးရဲစကြုံမြို့နန်တာဟေဝင်ပန်းချံတွင်တပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်စခန်းကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ရမှာအပြန်အလှန်ပစ်ခတ်တိုက်ပွဲ4နာရီခန့်ကြာမြင့်ခဲ့ကြောင်းရှင်းတိုက်ခိုက်မှုတွင်မောင်းသူမဲ့လင်းရင်ငယ်တွေနဲ့လည်းဝင်ဟင်မဘုံသေးများကျဲချတိုက်ခိုက်ခဲ့ကြောင်းအကြမ်းဖက်စစ်သားများတပ်ဆွဲနေယူထားရဘန်ကာတွေကိုဖျက်ဆီးနိုင်ခဲ့ပြီးစက္ကန့်သိမ့်ပိုင်နိုင်ရန်ကြိုးစားခဲ့တော့လဲလက်နက်ခဲမလုံလောက်တော့တဲ့ဖြင့်မနက်9နာရီခန့်မှာပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရတယ်။ရှင်းတိုက်ခိုက်မှုတွင်ပြည်သူစေုံမှတက်ဆွဲထားတဲ့ဂျပန်စစ်ကောင်စီတပ်သားတွေကခြေလင်းစစ်ကိုထွက်လာခဲ့တဲ့ဖြင့်ကိမောင်းဝင်းဆောင်ဆိုင်နေသည့်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေပြစ်ကတ်တိုက်ခိုက်ခဲ့ရမှာနှောင့်သိဆုံးခဲ့ကြောင်းသိရတယ်။မနေ့က4နာရီခွဲလောက်ကစပြီးရေစကြိုမြို့ပေါ်မှာရှိတဲ့ပန်းချံရဲ့မြို့မရဲစခန်းရဲ့တပ်သုံးတပ်ရဲ့နေရာအနှံ့ပြားမှာတိုက်ခိုက်ခဲ့တာရဲဘော်တွေကိုမြို့ပေါ်နေရာအနှံ့ပြားမှာတပ်ဖြန့်ထားပြီးဝင်ရောက်တိုက်ခိုက်ခဲ့တာသိဆုံးမှုကတော့9ဦးသေတယ်10ဦးထပ်မံတန်းရရလို့သတင်းရတယ်။ဒီထက်လည်းပုံနိုင်တယ်သူတို့ဘက်ကသတင်းတွေဖျောက်ထားလဲရှိရဲတိုက်ပွဲကြာချိန်က4နာရီကျော်လောက်ထိကိုကြာခဲ့တာကျွန်တော်ဘက်ကရဲဘော်တယောက်တော့တန်းရရတာရှိရဲဒါပေမဲ့မစိုးရင်ရဘူးရဲစကြိုဘက်ကဖာမတာဝန်ရှိသူတယောက်ကပြောကြတယ်အလားတူရဲစကြိုမြို့မှာရဲစခန်းကိုမနက်9နာရီခန့်ကစတင်ဝင်ရောက်တိုက်ခိုက်ရာတနားခွဲခန့်ကြားပြန်လည်ပစ်ခတ်တိုက်ပွဲဖြစ်ခဲ့ပြီးရဲစခန်းတွင်မှစစ်ကောင်စီတပ်သားချို့ထွက်ပြေးသွားကြောင်းစစ်ကောင်စီတပ်သားချို့ထိခိုက်ဒေဆုံးမှုရှိပြီးရဲစခန်းနှင့်ရှိဘန်ကာချို့ကိုဖျက်ဆီးသိမ်းနိုင်ခဲ့ကြောင်းစခန်းတွင်ဝင်ရောက်သိမ်းပိုင်ရန်ကြိုးစားခဲ့တော်လဲခဲရမလုံလောက်မှုကြောင့်ပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရသည်ထို့ပြင်ရဲစကြုံမြို့နီးပတ်ဝန်းကျင်ရှိတပ်မတရားတက်လောက်ခန်းခလိုက်အ956 259 258တန်ရင်သုံးခုကို60မမလက်နက်ကြီးမောင်းသူမဲလင်းငယ်နဲ့3နိုင်ခန်းကြာသည့်ထိပုံပြစ်တိုက်ခိုက်ခဲ့ရာတန်ရင်များတွင်ရှိအဆောက်အုံချို့ထိခိုက်ပျက်စီးခဲ့ကြောင်းအကြမ်းဖက်စစ်ကောင်စီတပ်သားတွေလည်းထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းသိရသည်အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲစကြုံမြို့နယ်ပတ်ကဖပကောက်ကူခရိုင်တန်ရင်ကိုနေဦးစစ်တပ်နဲ့ WSO ရေလဲကျွန်းစစ်ကြောင်းတို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တအူးမစွန့်ရတန်ရရှိခဲ့ကြောင်းသိရပါတယ်ရှင်ဆလပီအစစ်ကောင်စီက73စီအယောင်ဆိုင်များသို့စီခွဲတန်းမပေးနိုင်တော့ရင်ပုံမှန်ခွဲတန်းထက်80ရာခိုင်နှုန်းကျော်လျှော့ချလိုက်သဖြင့်စီပြက်လက်မှုဖြစ်ပေါ်နေစစ်ကောင်စီမှာ73စီတင်သွင်းရန်ဒေါ်လာနှဲပါနေသည်ဆိုသောသတင်းထွက်လာဆွဲသတင်းစစ်ကောင်စီက73စီအယောင်ဆိုင်များသို့စီခွဲတန်းမပေးနိုင်တော့ရင်ပုံမှန်ခွဲတန်းထက်80ရာခိုင်နှုန်းကျော်လျှော့ချလိုက်သဖြင့်စီပြက်လက်မှုဖြစ်ပေါ်နေကြောင်း73စီလုပ်ငန်းရှင်များထံကနေသိရတဲ့နိုဝင်ဘာလ10ရက်နေ့မှာစတင်ပြီးစစ်ကောင်စီက73စီခွဲတန်းကိုပုံမှန်ပေးနေကြရာခိုင်နှုန်းထက်80ရာခိုင်နှုန်းကျော်လျှော့ချပေးလိုက်သဖြင့်ရန်ကုန်ပါဝင်နိုင်ငံတော်ဝန်ဆက်တောင်းစီပြက်လက်မှုတွေဖြစ်ပေါ်နေခြင်းဖြစ်ကြောင်းသိရတယ်။ခွဲနှန်းနေလျှော့တဲ့အရင်ဒက်စီလီတာ3000ခွဲနှန်းချပေးနေဆိုင်တွေကိုအခုဒက်စီ4000လီတာပဲချပေးတယ်။ချပေးတဲ့ခွဲနှန်းတွေလည်းတိလဝါမစီထုတ်ရမလွယ်ဘူး။အခုကစီသွင်းဖို့ဒေါ်လာပြက်လက်နေပြီလို့လဲကြားနေရတယ်။စစ်ကောင်စီကဒေါ်လာချမပေးဘူးလို့လဲကြားရတယ်။တကယ်တမ်းဘာလို့စီခွဲနှန်းလျှော့တယ်လဲဆိုတော့ကျွန်တော်တို့သိချာမသိရသေးဘူး။ပုဂ္ဂလိကအလက်စား73စီပိုင်ရှင်တောက်ကပြောတယ်။ကျမနေ့မှစတင်ရန်ကုန်မြို့မှာ73စီရရှိရန်ကားများတန်းစီနေရပြီးတချို့ဆိုင်တွေမှာကားတစ်စီးလျှင်73စီတန်းပို့တာရောင်းချပေးကြောင်း73စီစင်းတို့မှာ92တလီတာ2060ကျက်နဲ့95တက်စီတလီတာ2160ကျက်ဈေးရှိကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့ကင်းနီပြည်နယ်လွိုင်ကော်ဒီမော့ဆိုနတ်မယ်ခုံနဲ့နန်းဆန်ခန်းတို့ရှိစစ်ကောင်စီတပ်စခန်း9ခုကိုဒေါ်လာအဖွဲ့တွေကယနေ့သိမ်းပိုက်တိုက်ခိုက်ဆိုတဲ့သတင်းကင်းနီပြည်နယ်လွိုင်ကော်ဒီမော့ဆိုနတ်မယ်ခုံနဲ့နန်းဆန်ခင်တို့ရှိစစ်ကောင်စီတပ်စခန်း9ခုကိုတော်လိုင်းတပ်ဖွဲ့တွေကယနေ့မနက်ပိုင်းတိုက်ခိုက်သိမ်းမရရှိကြောင်းမြောက်ပိုင်းမှာမိညီနောင်၃ဘက်ကတရားဝင်သတင်းထုတ်ပြန်နေ
Nyawa malas setiap ni mana cawan itu, seminit cuma sahde itu tanya ni konsisten itu. Hanya ni bukan sesen senal yang sedih kini muda kagui dek KNDF ni, mahamita pawainya pawainya bukan peruka. Kehabisan ini mula lain kau ni pawain jenis sekali sekali ni kau tu sesen tak kaki kejang tiarin. Letaklah lain kau di masa, nama kau ni nasi kan ubah masih sekali sekali kau nak kau tapi ya si tapi sekali. Letak dah sekali ni kau letak mana tapi naik dua sahaja tapi pawain dia si jauh. Yang pawai mahamini nak tumpu kau tiarin tu papa suka banyak. Nampak tensa pemagar. Di lelong lusa muda tanya ni konsep seni hancur ni pihak biasa tu tanya ni nama kami tumbuh topian. Di lelong mana masa tanya kini dah bukan sesen ye sekarang sekarang kena kita maya sida. Sekarang sida sosial ni jengko asam tanya sanya di tiada. Nuru lusa muda papian sweden di tanya ni konsep seni ko apa itu kerja biduri kaya ni di lelong nuru lusa muda pula papian kerjain. Jesus tanya tanya tumbuh dia nali ko kan tumbuh MDI ni ya kan tumbuh ini nama kami tumbuh kat topian jenari. Since it was only one, but this situation was a cooperation with the people who were in the country. In the past, the people who were in the country were in the country. They were in the country, but they were in the country. The people who were in the country were in the country. The people who were in the country were in the country. They were in the country, but they were in the country. They were in the country, but they were in the country. They were in the country, but they were in the country. ปีตุสีลงยิ่งยงมุจะยอดคู่เพียอีที่เลี้ยงลูกชายมุมาป่าวิ่งเข้าใจปีตุลูดูเด็กก็มีอาสาเจสุดเดินสีจางพอเปลี่ยนสั่งเลยเลยไม่มีด้วยเสียงเนี่ยนั่งยามาปีตุลูดูเดียวเลยจ้องเลยเอาเงินที่ที่อาจจะมันจะไม่ยามมันน่าสั่งเลยสาวยาจ้าไปเนี่ยถ้าทุเรียนได้ตรงจ้างยีน่าต้องไปกับทุกอย่างเนี่ย ถ้าดูเด็กตัวนี้เนี่ยคงจะเสียเนี่ยดูหันจะหยิบปังเสียเสียเนี่ยเลี้ยงชีวิตเกี่ยนมีอยู่ตั้งกับกวยเด็กเกี่ยนดีเอฟนี่มหาเมฆจะพ่อแม่ป่าวเนี่ยผู้ปังพ่อรู้กับเกี่ยนปีนี้มีรอลอยก่อนนี่ป่าวเว้นเจนชีสก้าวสีสักคันนี่ก็ยันนี่มันเนี่ยมาซาเต้ทุ่งเสียใจใครเข้าใจแล้วล้อเสียมาลอยก่อนดีมอสูเนี่ยมันคงเนี่ยนั่นสังเกตุบ้านมาเชียเสียก้าวสีสักคันคนนั้นก็ได้ไปยาชีทับียันดูจะชาดอสักคันนี่เลยถ้ามันได้ไปไหนยังต
ပြန်လဲရယူနိုက်တက်ဂျိုးပန်လေးရွှေတော်လေးမြေပြင်မှာထ ਿਆਂ ဝမှုရှိတော့ကြောင့်လေးကြောင်းတိုက်ခိုက်မှုဖြစ်တာတိကထားတိုက်ခိုက်လျက်ရှိသည်ဟုသိပေးထားပါရဲ့ရှင်ဆလပီယောကမ်ဘလူးမှာစစ်ကြောင်းထုတ်တိုက်ခိုက်ခံပြီးနောက် လေကြောင်းနဲ့လာပြစ်နေကြောင်းဒေတာခဏပြောဆွဲတဲ့ရင်စကိုင်းနိုင်ကမ်ဘလူးမျိုးနဲ့အလဲခုံရွာနီမှာနှဝင်ပါလာစစ်တရက်ဒီကနေ့မနက်ပိုင်းမှာစစ်ကောင်စီတပ်ကလေကြောင်းနဲ့တုံးချိန်လာပြစ်ခဲ့လို့သိရတယ်ချက်ကုန်းနဲ့အလဲခုံရွာနောက်ဘက်ကိုစစ်ကောင်စီတပ်ရဲ့ MIDI ဒီဖိုင်တိုက်ခိုက်ရရင်လည်းလာပြစ်ခဲ့ရဖြစ်ပြီးအလုံးကြုံရေးကြောင့်ထိခိုက်ပျက်စီးမှုကိုတော့လက်တော်မသိရသေးဘူးလို့အလုံးကြုံရ။အမည်မဖော်လွှဲဒေတာကန်တောက်ကပြောတယ်ကမ်ဘလူးမျိုးနယ်ကိုတောင်ပိုတိုင်းနယ်ကပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တောက်ကလည်းဒီကနေ့မနက်ပိုင်းမှာကြံနေသည့် စစ်ကောင်စီတပ်ပြူစောတိနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကြားတိုက်ပွဲဖြစ်နေတယ်လို့စစ်ကောင်စီတပ်ဘက်ကလည်းလေကြောင်းတိုက်ခိုက်မှုလုပ်လာလို့ပြောတယ်။တိုက်ခိုက်ခဲ့ရတဲ့ဒီစစ်ကောင်စီတပ်တိုင်းနဲ့ပြူစောတိဘူပေါင်းဖွဲ့အင်အားနှင်းအကြောင်းကောင်းလင်းမြို့ကိုစစ်ကြောင်းထုတ်ဖို့တော့ဖြစ်တယ်လို့လည်း NUG ဘက်ကပြောတယ်။ဒီအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြ